လေးစားပါသောပြည်ထောင်စုလွှတ်တော်နာယကကြီးနှင့်တကွအားလုံးမင်္ဂလာပါရှင်။ကျွန်မကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနယ်မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာသက်သက်ခိုင်ဖြစ်ပါတယ်။ကျွန်မအနေနဲ့နိုင်ငံတော်သမရထံမှပြည်ထောင်စုလွှတ်တော်နာယကထံပေးပို့လာတဲ့ချင်းငွေအာမခံကော်ပိုရေးရှင်းကိုအစိုးရမှရာနှုန်းပြည့်ပိုင်ဆိုင်တဲ့အထူးကုမ္ပဏီအဖြစ်1950ပြည့်နှစ်အထူးကုမ္ပဏီအဥပဒေအရမြန်မာနိုင်ငံကုမ္ပဏီများဥပဒေ2019နဲ့အညီမှတ်ပုံတင်ဖွဲ့စည်းဆောင်ရွက်နိုင်ရေးအတွက်အာရှဖွံ့ဖြိုးရေးပံ ADB မှချင်းငွေအမေရိကန်ဒေါ်လာတန်း60ချေးယူရန်ကိစ္စကိုထောက်ခံအကြံပြုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။နာယကကြီးရှင်၎င်းချင်းငွေကိုဆိုင်းငံ့ကာလ10နှစ်ပြန်ဆက်ကာလ24နှစ်နဲ့တနှစ်လျင်အတိုးနှုန်းဆိုင်းငံ့ကာလအတွင်း100ရာခိုင်နှုန်းနဲ့ပြန်ဆက်ကာလအတွင်း1.5ရာခိုင်နှုန်းနဲ့စုစုပေါင်းချင်းငွေသက်တမ်း32နှစ်ဖြစ်ကြောင်းသိရှိရပါတယ်။နိုင်ကကြီးရှင် PowerPoint အသုံးပြုခွင့်ပေးပါ Next PowerPoint မှာဖော်ပြထားတဲ့အတိုင်းမတီငွေရင်းရရှိနိုင်မှုနဲ့ငွေရေးကြေးရေးလက်လန်းမှီမှုဟာအသေးစားနဲ့အလှဆစီးပွားရေးလုပ်ငန်းများအတွက်အမြင့်ဆုံးစိန်ခေါ်မှုဖြစ်တာကိုတွေ့ရှိရပါတယ်ချင်းငွေအာမခံကော်ပိုရေးရှင်းကအသေးစားနဲ့အလှဆဆက်မှုလုပ်ငန်းများရဲ့ချင်းငွေများအားအာမခံချက်ထုတ်ပေးခြင်းဖြင့်ငွေရေးကြေးရေးလက်လန်းမှီမှုကိုတိုးမြှင့်ပေးရန်ဖြစ်ပြီးရေရှည်ချိုးရလတ်အနေနဲ့ရင်းနှီးမြှုပ်နှံမှုများတိုးမြင့်လာပြီးအသေးစားအလှဆဆက်မှုလုပ်ငန်းများတိုးတက်များပြားလာခြင်းအလုတ်ကိုင်းဖန်တီးရေးကိုတိုးမြင့်စေနိုင်ခြင်းနဲ့အတူအသေးစားနဲ့အလှဆဆက်မှုလုပ်ငန်းများရဲ့ငွေရေးကြေးရေးအသိပညာများတိုးတက်လာမှာဖြစ်လို့ထောက်ခံဆွေးနွေးရခြင်းဖြစ်ပါတယ်ရှင်။ PowerPoint ပိတ်လို့ရပါ යි ။နိုင်ငံကြီးရှင်ပထမအချက်အနေနဲ့အသေးစားနဲ့အလှဆစီးပွားရေးလုပ်ငန်းလို့ပြောရင်စိုက်ပျိုးမွေးမြူရေးကဏ္ဍဆက်မှုကဏ္ဍနဲ့ဝန်ဆောင်မှုကဏ္ဍတွေမှာရှိတဲ့အသေးစားနဲ့အလှဆစီးပွားရေးလုပ်ငန်းများအားလုံးပါဝင်ပြီး၎င်းစီးပွားရေးလုပ်ငန်းစုစုပေါင်းဟာမြန်မာနိုင်ငံစီးပွားရေးကဏ္ဍတစ်ခုလုံးရဲ့ 99.4 ရာခိုင်နှုန်းရှိပြီးပုဂ္ဂလိကကဏ္ဍတစ်ခုလုံးရဲ့အလုတ်ကိုင်းအခွင့်အလမ်း 90 ရာခိုင်နှုန်းကိုဖန်တီးပေးနေကြတာဖြစ်ပါတယ်။ဒီနေရာမှာအသေးစားနဲ့အလှဆစီးပွားရေးလုပ်ငန်းများလို့ဖော်ပြထားခြင်းမဟုတ်ဘဲအသေးစားနဲ့အလှဆဆက်မှုလုပ်ငန်းများလို့သာဖော်ပြထားတဲ့အတွက်ယခုတည်ထောင်မဲ့ချင်းငွေအာမခံကော်ပိုရေးရှင်းဟာအသေးစားနဲ့အလှဆဆက်မှုလုပ်ငန်းများအတွက်သာဝန်ဆောင်မှုပေးမှာလားဆိုတာနဲ့ဆက်မှုလုပ်ငန်းမဟုတ်တဲ့စိုက်ပျိုးမွေးမြူရေးကဏ္ဍနဲ့ဝန်ဆောင်မှုကဏ္ဍတွေနဲ့သက်ဆိုင်တဲ့အခြားအသေးစားနဲ့အလှဆစီးပွားရေးလုပ်ငန်းများအတွက်ဝန်ဆောင်မှုမပေးဘူးလားဆိုတာကိုရှင်းလင်းစွာသိရှိလိုပါတယ်။နာယကကြီးရှင်တစ်ဆက်ထဲမှာပဲချင်းငွေအာမခံကော်ပိုရေးရှင်းတည်ထောင်ခြင်းဖြစ်မြောက်နိုင်စွာစမ်းစစ်မှု feasibility study မှာသတ်မှတ်ထားတဲ့စံသတ်မှတ်ချက်များနဲ့ပါဝင်ဆောင်ရွက်မဲ့ငွေရေးကြေးရေးအဖွဲ့အစည်း၄ခုကိုဝင့်လင်းမြင်သာမှုအတွေ့လွှတ်တော်ကြီးကတဆင့်ပြည်သူလူထုကိုအသိပေးတင်ပြပေးနိုင်ပါရန်လဲမေတ္တာရက်ခံအပ်ပါတယ်ရှင်။နာယကကြီးရှင်တတိယအချက်အနေနဲ့အခြားနိုင်ငံများရဲ့ချင်းငွေအာမခံအစီအစဉ်အများစုဟာချင်းငွေရဲ့90ရာခိုင်နှုန်းကိုအာမခံပေးကြတာကိုတွေ့ရပြီးယခုတည်ထောင်မဲ့ချင်းငွေအာမခံကော်ပိုရေးရှင်းကတော့ပါဝင်ဆောင်ရွက်ကြမဲ့ငွေရေးကြေးရေးအဖွဲ့အစည်း၄ခုရဲ့အသေးစားအလှစားနဲ့အငယ်စားစီးပွားရေးလုပ်ငန်းများသို့ထုတ်ချေးမဲ့ချင်းငွေစုစုပေါင်းရဲ့၄ပုံတစ်ပုံကိုသာအာမခံထားပေးနိုင်မယ်လို့ယူဆကြောင်းသိရလို့နိုင်ငံတကာစံနှုန်းနဲ့ရှင်ရင်အာမခံရာခိုင်နှုန်းနည်းနေတာကိုတွေ့ရှိရလို့ဒီအချက်ကိုပြန်လည်သုံးသပ်စေလိုကြောင်းအကြံပြုပြောကြားလိုပါတယ်ရှင်။နာယကကြီးရှင်ချင်းငွေအာမခံကော်ပိုရေးရှင်းအောင်မြင်စွာလည်ပတ်နိုင်ဖို့အကြံပြုချက်အချို့အနေနဲ့အားကောင်းတဲ့ကြီးကြပ်ထိန်းချုပ်မှုစနစ်တည်ဆောက်ခြင်းမျှတမှုအတွေ့ပါဝင်ဆောင်ရွက်မဲ့ငွေရေးကြေးရေးအဖွဲ့အစည်း၄ခုအကြားချင်းငွေခွဲဝေချထားမှုကိုအိပ်ပိတ်တင်တာဖြင့်ဆောင်ရွက်ခြင်းဝင့်လင်းမြင်သာမှုအတွေ့အသေးစားအလတ်စားနဲ့အငယ်စားစီးပွားရေးလုပ်ငန်းများသို့တည်ရင်ချက်နဲ့ဖြန့်ဝေခြင်းကိုကြဲကြဲပြန့်ပြန့်ဆောင်ရွက်ခြင်းအကျင့်ပြတ်ချစားမှုများမဖြစ်ပေါ်စေဖို့ချင်းငွေချထားခြင်းချင်းငွေအာမခံဝန်ဆောင်မှုပေးခြင်းတို့ကိုပါဝင်ဆောင်ရွက်တဲ့ငွေရေးကြေးရေးအဖွဲ့အစည်းများကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ပေးခြင်းချင်းငွေဆုံးရှုံးနိုင်ခြင်းအန္တရာယ်စီမံခန့်ခွဲခြင်းရန်တရားကိုစနစ်တကျတည်ဆောက်ခြင်းနဲ့တဆင့်အာမခံထားခြင်းတို့ဆောင်ရွက်ရန်လိုအပ်ကြောင်းအကြံပြုတိုက်တွန်းရင်းထောက်ခံဆွေးနွေးလိုက်ရပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်